မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရစေ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲအထိလိုင်းတိုမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်ပါပြီ။မင်္ဂလာပါရှင်ဇွန်လ19ရက်အာဇာနီနေ့မြစီမရေဒီယိုရဲ့သတင်းတွေကိုစတင်လို့အသံလွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားများဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ချမ်းသာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သအပ်ပါတယ်ကျမမေယူပါဒီနေ့ညရဲ့သတင်းတွေထဲမှာတော့မောင်နှောတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သား14ဦးဖမ်းဆီးရမိပြီးသေဆုံးဒဏ်ရာရရှိသူတွေညပြခဲ့တယ်ဆိုတဲ့သတင်းမြန်မာနိုင်ငံအတွင်းမှာဒီမိုကရေစီလိုလားသောဆန္ဒပြသူတွေအပေါ်ရက်စက်ကြမ်းကြုတ်မှုတွေကိုတရုတ်ကမတိကျိုးကျွံပြုနေတဲ့ဆိုတဲ့သတင်းတွေပါဝင်တဲ့ပြည်တွင်းသတင်းတွေကိုနားဆင်ရမှာပါ။ဒါပြင်နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေနဲ့မတ်ရွှေမိုးရဲ့လင်းညိုတန်ဆောင်မအစီအစဉ်တို့ကိုနားဆင်ကြရမှာဖြစ်ပါတယ်။မင်္ဂလာပါခင်ဗျာထိုက်တန်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းမှာအာဏာသိမ်းစစ်ကောင်စီစစ်တပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သား14ယောက်ဖမ်းဆီးရမိပြီးသေဆုံးဒဏ်ရာရသူတွေနဲ့အများအပြားရှိခဲ့ပါတယ်ဇူလိုင်လ18ရက်နေ့မနက်9နာရီအချိန်မှာမောင်တော်မြို့နယ်မှာစစ်ကောင်စီတပ်နေရှားဆောင်ရဲတပ်ဖွဲ့ပူးပေါင်းတပ်ဖွဲ့နဲ့ရခိုင်တပ်တော် AA တပ်ဖွဲ့တို့အကြားတိုက်ပွဲနှစ်ကြိမ်ဖြစ်ခဲ့တာပါအဲ့ဒီတိုက်ပွဲဟာကရင်ပြည်နယ်မှာစစ်ကောင်စီကရုတ်တရက်လေကြောင်းတိုက်ခိုက်မှုကြောင့်ကြာဆုံးသွားတဲ့ AA တပ်ဖွဲ့ဝင်တွေအတွက်လက်တုံးပြန်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ AA ရဲ့ပြန်ကြားရေးတာဝန်ခံဥခိုင်သူခါကပြောပါတယ်တိုက်ပွဲအတွင်မှာစစ်ကောင်စီတပ်သားနဲ့နေရှားဆောင်ရဲတပ်ဖွဲ့ပူးပေါင်းတပ်ဖွဲ့ဘက်ကအနည်းဆုံး6ယောက်လောက်သေဆုံးနေတာကို AA ကထုတ်ပြန်တဲ့တိုက်ပွဲသတင်းရုပ်သံဖိုင်မှာတွေ့ရပါတယ်ဒါအပြင်လက်နက်ရှအញ្ញန်းခံတဲ့ရဲမှုတအုပ်အပါအဝင်တောင်ပန်းစုစုပေါင်း14ယောက်ပစ္စတောတနတ်2လက်လက်နက်ငယ်25လက်အပါအဝင်လက်နက်ခေရန်အများအပြားနဲ့စစ်အသောဆောင်ပစ္စည်းတချို့ကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။အာဏာသိမ်းစစ်ကောင်စီစစ်တပ်ဟာပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့က KNLL တမဟာ5 area အတွင်းမှာရှိတဲ့ AA တပ်စခန်းတစ်ခုကိုဂျက်တိုက်လေယာဉ်2စီးနဲ့ဘုံးကျဲတိုက်ခိုက်ခဲ့တဲ့အတွက် AA တပ်ဖွဲ့ဝင်6ဦးကြာဆုံးကထိခိုက်ဒဏ်ရာရသူတွေလည်းရှိခဲ့တာဖြစ်ပါတယ်ခင်ဗျာပူလောဘက်မှာတိုက်ပွဲဖြစ်ပွားခဲ့တဲ့တင်းနဲ့ဆက်ချင်ပါတယ်တင်းနဲ့တိုင်တိုင်းပိတ်ခရိုင်ပူလောမြို့နယ်မှာရှိတဲ့ပါဝါကုန်းရွာကိုပူလောအခြေဆိုင်ခလာရ215တက်ကစစ်ကောင်စီတပ်သားတွေစစ်ကြောင်းထိုးပြီးဝင်လာတာကြောင့်ဇွန်လ19ရက်မနက်ပိုင်းမှာဒေသခံကာကွယ်ရေးတပ်တွေကြားထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုပြီးသိရပါတယ်အဲ့ဒီတိုက်ပွဲတွေမှာတော့စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့နေအတွင်းမှာအိတ်နေတဲ့ဒေသခံတအူးကြီထိမှန်သေဆုံးသွားကြောင်းလည်းသိရပါဗျ။အခုသေဆုံးသွားတဲ့သူဟာကျောင်းနေခြေရွာသားအသက်20အရွယ်ရှိတဲ့ကိုစင်ဝိုင်းဆိုတဲ့သူဖြစ်ပြီးနန်းတောင်ခြေရွာအုပ်စုပိန်းတဲ့တောင်ရွာမှာရှိတဲ့နေအိမ်မှာလက်နက်ကြီးမှန်ပြီးသေဆုံးခဲ့တာလို့ဒေသခံတအူးကမျိုးစိမအောင်ပြောပါတယ်။တက်ရင်နှစ်တောင်ဝင်ကန်ကလည်းလက်နက်ကြီးထိမှန်ပြီးအရက်သားတအူးသေဆုံးခဲ့တာကိုမှန်ကန်ကြောင်းမျိုးစိမထံအတည်ပြုပြောကြားပါတယ်။စစ်ကောင်စီကလက်ရှိအချိန်ထိပြစ်ခတ်မှုတွေပြုလုပ်နေလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အပြန်အလှန်တိုက်ပွဲဖြစ်ပွားနေပြီးဒေသခံတွေလည်းဝရုံးသုံးကထွက်ပြေးနေကြရကြောင်းသိရပါဗျ။လက်ရှိမှာအဲ့ဒီတိုက်ပွဲတွေကြောင့်ပဝကုံရွာဘက်ကိုစစ်ကြောင်းထိုးဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ကို PDF ပူးပေါင်းတပ်ဖွဲ့ကဘုံးခွဲတိုက်ခိုက်ခဲ့တာကြောင့်သေဆုံးသူတွေရှိပေမဲ့အတည်မပြုနိုင်သေးပါဘူး။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ကမ်းနားအလေရက်ကွက်အောင်စရတရားပေါ်မှာဇူလိုင်လ19ရက်နေ့မနက်9နာရီခွဲအချိန်က YBS ရင်တစီမီးလောင်ကျော်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီမီးလောင်ကျော်မှုဖြစ်ပွားတဲ့နေရာကိုအင်းစိန်မြို့နယ်မိသက်စခန်းကမိသက်ရင်တစီလိုင်တာယာမြို့နယ်မိသက်စခန်းကမိသက်ရင်တစီထွက်ခွာပြီးနိုင်ဝက်နီးပါးကြားမိငိမ့်သက်ခဲ့ရတယ်လို့မိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။မီးလောင်ကျော်မှုဖြစ်ပွားခဲ့တဲ့အကြောင်းအရင်းကိုမသိရသေးပါဘူး။
အဲ့ဒီမီးလောင်ကျုံမှုကြောင့် YBS ရင်တစ်ခုလုံးနီးပါးမီးလောင်ကျုံခဲ့ပေမဲ့ကားပေါ်မှာလိုက်ပါလာတဲ့ခီးသည်တွေကတော့ထိခိုက်ဒဏ်ရာရသူတွေမရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နာဆင်ရမှာပါ။မိုးပြဲအခြေဆိုင်ခမရ422ကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းတိုက်ခိုက်ခံရပြီးတေဆုံးမှုရှိခဲ့တယ်ဆိုပြီးသိရပါတယ်။ရှမ်းပြည်နယ်နဲ့ကယားပြည်နယ်ရဲ့နယ်စပ်အနီးမိုးပြဲအခြေဆိုင်ခမရ422ကထွက်လာတဲ့စစ်ကောင်စီစစ်တောင်းကိုဒေသခံအခြေဆိုင်ကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးအနည်းဆုံးသေဆုံးခဲ့ကြောင်းအလဲပိုင်းတိုင်းအထူးစစ်ဆင်ရေးအဖွဲ့တာဝန်ရှိသူကမျက်စိမှောက်ကိုပြောကြားပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အား30လောက်ပါဝင်တဲ့စစ်ကြောင်း2ကြောင်းနဲ့မိုးပြဲမြို့အတွင်းကိုဝင်လာတဲ့အချိန်အလဲပိုင်းတိုင်းအထူးစစ်ဆင်ရေးအဖွဲ့မိုးပြဲ PDF ဖဲခုံ PDF KNDF နဲ့URF ပူပေါင်းအဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒေသကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တွေဟာတစ်ဖက်နဲ့တစ်ဖက်မီတာ400ဝန်းကျင်အကွာကနေအပြန်အလှန်တိုက်ပွဲဖြစ်ခဲ့တာဆိုပြီးသိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်မိုးပြဲမြို့ကပြည်သူတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဖဲခုံမြို့ကောင်းဦးကျေးရွာကိုလည်းလက်နက်ကြီး5ချက်ကျရောက်ခဲ့ပြီးလူနေအိမ်နှလုံးပျက်စီးသွားတယ်ဆိုပြီး KNDF ဖဲခုံဆောင်ကနေပြီးသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာလက်ရှိမှာမိုးပြဲပွဲကုံတုံးမှာရှိတဲ့ဖျားဤတန်ရှင်းသောမေတော်ကက်သလစ်ခရစ်ယာန်ဖျားကျောင်းမှာတက်ဆွဲနေရယူထားကြပါတယ်။မိုးပြဲမြို့ပေါ်မှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိမုတ်ရှိနေပြီးစစ်ရေးတင်းမာနေဆဲဖြစ်တာကြောင့်ဒေသခံများသတိထားသွားလာကြဖို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကနှိုးဆော်ထားပါတယ်ရှင်။ရှမ်းပြည်နယ်ဖေခုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တိုင်ရင်းနှစ်ကကြာဆုံးရဲဘော်12ယောက်ကိုအာဇာနီနဲ့မှာအာဇာနီရဲဘော်တွေအဖြစ်မှတ်တမ်းတင်ဂုဏ်ပြုတယ်လို့သတင်းထုတ်ပြန်ထားပါတယ်။ဖေခုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်တပ်ရင်းနှစ်ကကြာဆုံးရဲဘော်12ဦးရဲ့ဓာတ်ပုံတွေနမဲတွေနဲ့တကွဇူလိုင်လ19ရက်နေ့85နှစ်မြောက်အာဇာနီနဲ့မှာသူတို့ရဲ့လူမှုကွန်ရက် Facebook စာမျက်နှာမှာသတင်းထုတ်ပြန်ထားတာပါ။အဲ့ဒီရဲဘော်တွေနဲ့အတူຫນွေဦးတော်လန်ရဲမှာကြာဆုံးသွားသူတွေအားလုံးကိုအာဇာနီသူရဲကောင်းတွေအဖြစ်အသိအမှတ်ပြုပါတယ်လို့လည်းဖေခုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တိုင်ရင်းနှစ်ရဲ့တာဝန်ရှိသူကပြောပါတယ်ပြည်သူတွေအတွက်တိုက်ပွဲဝင်ရင်ရဲဘော်တွေကြာဆုံးပေမဲ့စိတ်ဓာတ်မကျသလိုပြည်သူတွေကလည်းစိတ်ဓာတ်မကျကြဖို့နဲ့အာတင့်ကဝိုင်းဝန်းထောက်ပံ့ကြဖို့ဖေခုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တိုင်ရင်းနှစ်ရဲ့တာဝန်ရှိသူကသတင်းစကားပါပါတယ်2020ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီးနှွေဦးတော်လန်ရဲ့ကာလအတွင်းမှာကြာဆုံးခဲ့ရတဲ့ပြည်သူစုစုပေါင်း 2,000 ကျော်ရှိပြီးဖမ်းဆီးရှုံးနောက်ခံထားရသူစုစုပေါင်း 1,000 ကျော်ရှိတယ်လို့နိုင်ငံရဲ့အကြီးအသားများကူညီစောင့်ရှောက်ရေးအသင်း AAPB ရဲ့မှတ်တမ်းတွေအရသိရပါတယ်ခင်ဗျာမီဇိုရမ်မှာမူရစေဝါတွေစတိုက်မိနေလို့မြန်မာစစ်ရှောင်းတွေနှင်ထုတ်ခံနေရမှာကိုစိုးရိမ်နေရပါတယ်။အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အတွင်းမှာမူရစေဝါတွေစတိုက်မိနေတဲ့အတွက်နောက်ဆက်တွဲအနေနဲ့မြန်မာစစ်ရှောင်းတွေနေရပြန်ပို့ခံရမှာကိုစိုးရိမ်နေကြရပါတယ်။ဇွန်လ12ရက်ကနေ14ရက်အတွင်းစတိုက်ဆိုသလိုအိန္ဒိယမြန်မာနယ်စပ်လမ်းကြောင်းတစ်လျှောက်မှာဘိန်းဖြူအမြောက်အများဖမ်းဆီးရမိခဲ့တယ်ဆိုပြီးနယ်ကြားဆောင်အာတန်ရိုင်ဖယ်အဖွဲ့ကနေထုတ်ပြန်ထားပါတယ်။အခုဆက်လက်ပြီးဇွန်လ12ရက်ညနေပိုင်းမှာလည်းအိုင်ဇောမြို့အနီးစစ်ဘေးရှောင်စခန်းတစ်ခုမှာနေထိုင်တဲ့အသက်25နှစ်အရွယ်လူငယ်တဦးဟာရွာထဲမှာရှိတဲ့လူနေအိမ်တအိမ်ကိုဖောက်ထွင်းခိုးယူဖို့စ조사ဆင်မှာဖမ်းဆီးခံခဲ့ရတယ်ဆိုပြီးဒေတာတွင်သတင်းတွေမှာဖော်ပြထားပါတယ်။အိန္ဒိယနိုင်ငံနဲ့မြန်မာနိုင်ငံနယ်နိမိတ်ချင်းထိစပ်နေတဲ့မီဇိုရမ်ပြည်နယ်ဟာအရက်ရောင်းချခွင့်ပိတ်ပင်ထားတဲ့ပြည်နယ်တစ်ခုပါ။စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်မှာတော့မြန်မာနိုင်ငံသား4000လောက်ဟာအထူးသဖြင့်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာခိုးလုံနေကြရတာပါ။ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြားရဖို့ရှိပါတယ်။အဲဒီနောက်မှာစီးပွားရေးသတင်းတွေ၊သေုပ်ဆောင်မင်းမော်ကွန်ထန်ဆက်သွယ်မင်းမြန်ချက်နဲ့မတ်ရွှေမိုးရဲ့လင်းညွတ်တန်ဆောင်းမအစီအစဉ်တို့ကိုတင်ဆက်ပေးဖို့ရှိပါတယ်ရှင်။အခုချိန်ကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကုနေဦးမောင်ကပြောပြပေးသွားမှာဖြစ်ပါတယ်။ Станом на сьогодні зареєстровано ယူကရိန်းသမ္မတဗိုလိုဒီမာဇီလင်စကီဟာလွန်ခဲ့တဲ့5လနေပါကရုရှားရဲ့ကျူးကျော်မှုစတင်ပြီးနောက်ပိုင်းအကြီးမားဆုံးအစိုးရလှုပ်ခတ်မှုအတွင်း၎င်းရဲ့အစိုးရရှေ့နေကြုံနဲ့လုံခြုံရေးအေဂျင်စီအကြီးအကဲတို့ကိုဇူလိုင်လ18ရက်တနင်္ဂနွေနေ့ကထုတ်ပယ်ခဲ့ပါတယ်။
ယူကရိန်းဥပဒေစိုးမိုးရေးအရာရှိများရဲ့နိုင်ငံတော်တစ္ဆာဖောက်မှုအဖြစ်တန်တရားရှိသူအများပြားရှိနေချိန်မှာအစိုးရရှိနေချုပ်အိုင်ရီနာဗီနီဒစ်တိုဘာနဲ့လူညိုရေးအကြီးအကဲအိုင်ဗန်ဘာဂါနော့ဖ်တို့ကိုယာတုမှထုတ်ပယ်လိုက်ကြောင်းဇီလန်စကီးကကြေညာခဲ့ပါတယ်ဒီနေ့အစိုးရရှေ့နေကြုံနဲ့ယူကရိန်းလုံခြုံရေးဌာနအကြီးအကဲတို့ကိုသူတို့ရဲ့တာဝန်တွေကနေရက်စဲဖို့ဆုံးဖြတ်လိုက်တယ်လို့ဇယ်လန်စကီးကနိုင်ငံအတွက်နေ့စဉ်မိန့်ခေါ်မှာပြောကြားခဲ့ပါတယ်ရုရှားနိုင်ငံအတွက်တစ္ဆာဖောက်မှုအကူအညီပေးမှုဂရီကဝစ်ပြုမှုစတဲ့တန်တရားရှိသူယူကရိန်းအရာရှိတွေကိုလက်တလုံးစုံစမ်းစစ်ဆေးနေပြီးရုရှားသိမ်းပိုက်ထားတဲ့နယ်မြေတွေမှာကြန့်ရှိနေတဲ့ယူကရိန်းအရာရှိ60အပါအဝင်အမှုပေါင်း650ကျော်ကိုစုံစမ်းစစ်ဆေးနေကြောင်းဇယ်လန်စကီးမှပြောကြားခဲ့ပါတယ်မျိုးသားလုံခြုံရေးအခြေခံအုတ်မြစ်တွေကိုဆန့်ကျင်တဲ့ရာဇဝတ်မှုအများအပြားမှာပါဝင်ပတ်သက်နေတဲ့ယူကရိန်းဥပဒေစိုးမိုးရေးအရာရှိတွေနဲ့ရုရှားအထူးထောက်လှမ်းရေးတွေအကြားချိတ်ဆက်မှုတွေကတပ်ဆိုင်ရာခေါင်းဆောင်တွေကိုမေးခွန်းထုတ်စရာဖြစ်နေတယ်လို့ဇယ်လန်စကီးကပြောကြားခဲ့ပါတယ်ဗီနီဒစ်တိုဘာဟာနိုင်ငံတကာကဒေါသဖြစ်ခဲ့ရတဲ့ကီယက်မြို့အပြင်ဘက်ရှိဘူချာမှာရုရှားတပ်ဖွဲ့ဝင်များကျူးလွန်ခဲ့တဲ့ရက်စက်ကြမ်းကြုတ်မှုများနဲ့ပတ်သက်ပြီးယူကရိန်းရဲ့စုံစမ်းစစ်ဆေးမှုတွေကိုဦးဆောင်ခဲ့သူဖြစ်ပါတယ်အယ်ဂျီးရီးယားကိုရောက်ရှိနေတဲ့အီတလီဝန်ကြီးချုပ်မာရီယိုဒရာဂီဟာရုရှားတန်းငွေအပေါ်မှီကိုနေရမှုကိုရှော့ချရန်အတွက်တန်းငွေထောက်ပံ့မှုနဲ့စွမ်းအင်သဘောတူညီချက်များအပါအဝင်သဘောတူညီချက်အများအပြားကိုဇူလိုင်လ18ရက်တနင်္လာနေ့ကလက်မှတ်ရေးထိုးခဲ့ပါတယ်။အယ်ဂျီးရီးယားသမ္မတအဗ်ဒယ်မက်ဂျီတက်ဘောမှဒရာဂီအားလက်ခံတွေ့ဆုံခဲ့ပြီးသဘောတူညီချက်အများအပြားကိုလက်မှတ်ရေးထိုးမဲ့ခေါင်းဆောင်နှုတ်ဦးရဲ့ဝန်ကြီးအဆင့်အစည်းအဝေးကိုကျင်းပခဲ့ပါတယ်။မနေ့ပြန်အမေရိကန်စွမ်းအင်ကုမ္ပဏီ Occidental အီတလီစွမ်းအင်ကုမ္ပဏီ Eni နဲ့ပြင်သစ်ရေနံကုမ္ပဏီ Total တို့အကြားအရေးကြီးတဲ့သဘောတူညီချက်တရက်ကိုလက်မှတ်ရေးထိုးသွားမယ်လို့တက်ဘွန်းကပူးတွဲသတင်းစာရှင်းလင်းပွဲမှာသတင်းတောင်များအားပြောကြားခဲ့ပါတယ်။ယခုနှစ်အတွင်းအီတလီတို့ဒဏ်ငွေပေးပို့မှုကုဗမီတာ4ဘီလီယံတိုးမြှင့်သွားမယ်လို့သဘောတူညီချက်ကိုကိုးကားပြီးအယ်ဂျီးရီးယားသတင်းဌာန APS မှတောက်ကြားနေမှာပြောကြားခဲ့ပါတယ်။အီတလီဟာ၎င်းရဲ့သဘာဝတန်ွေလိုအပ်ချက်အများစုကိုပြည်ပမှဝယ်ယူနေရပြီးတင်သွင်းမှုရဲ့45ရာခိုင်နှုန်းကရုရှားမှဖြစ်ပါတယ်။ဒါပေမဲ့ယောမဟာယူကရိန်းစစ်ပွဲဖြစ်ပွားချိန်မှာမော်စကိုအားပိတ်ဆို့အရေးယူမှုများပြုလုပ်ရမှာပါဝင်ခဲ့ပြီးရုရှားအပေါ်မှီကိုနေရမှုကိုရှော့ချရန်တမိုင်းကြောင်းတစ်လျှောက်၎င်းရဲ့ဒုတိယအကြီးဆုံးတင်ဖို့သူအယ်ဂျီးရီးယားကိုအားကိုးခဲ့ပါတယ်။ APS ရဲ့အဆိုအရအယ်ဂျီးရီးယားဟာအီတလီနိုင်ငံသို့2022ခုနှစ်အတွက်စုစုပေါင်းဒဏ်ငွေကုဗမီတာ20ဘီလီယံကန့်ပေးဆောင်ရန်စီစဉ်ထားပြီးဒရာဂီအနေနဲ့2023-24မှာတနှစ်ကို9ဘီလီယံကုဗမီတာထိတိုးမြင့်ပေးရေးသဘောတူညီချက်ရယူခဲ့တယ်လို့ဆိုပါတယ်ဝီဂျီဖမ်းပွားမှုနဲ့ပြင်းထန်တဲ့ဆန္ဒပြမှုများကိုဖြစ်ပွားစေခဲ့တဲ့ကလာတာရှိစီးပွားရေးအကျက်တဲကိုရင်ဆိုင်နေရတဲ့တီရီလင်ကာနိုင်ငံသားတွေဟာအလုတ်အကိုင်းနဲ့ဝင်ငွေရှားပါးလာတာနဲ့အမျှဝယ်ယူမှုနဲ့စားသုံးမှုတွေရှော့ချနေကြပါတယ်။တွင်းကုန်များအတွက်နိုင်ငံသားအရန်ငွေမရှိတော့ဘဲနိုင်ငံသားကျွေးမီ51ဘီလီယံကိုမဆက်နိုင်တော့တဲ့တီရီလင်ကာနိုင်ငံမှာလောက်စားစီစီးပွားများနဲ့အချားမရှိမဖြစ်လူသုံးကုန်ပစ္စည်းများပြက်လက်မှုနဲ့ကြုံတွေ့နေရပါတယ်။ကမ္ဘာစားနပ်ရိက္ခာစီစဉ်ရေးအဆိုအရနိုင်ငံလူဦးရေရဲ့22ရာခိုင်နှုန်းဖြစ်တဲ့လူ9သန်းနီးပါးဟာစားနပ်ရိက္ခာအကူအညီတွေလိုအပ်နေပါတယ်။၎င်းရဲ့နောက်ဆုံးစစ်တမ်းများအရမိသားစု6စုလျင်5စုနှုန်းအစာရှောင်ခြင်း၊ရှော့စားခြင်းနဲ့ဆိုးရွားတဲ့အစားအစာများစားသုံးခြင်းများနဲ့မသေယုံတမဲအသက်ရှင်နေထိုင်နေကြရပါတယ်။စီးပွားရေးအကျက်တဲ့ဆက်လက်ဖြစ်ပွားနေတဲ့တိရီလင်္ကာမှာပြီးခဲ့တဲ့သတင်းဘက်ကသမ္မတကိုယာရုမှဖယ်ရှားခဲ့ပြီး၎င်းရဲ့ယာရုနေရာဆက်ခံမဲ့သူကိုရှာပွေးနေပါတယ်။ကော်တာဘာယာရာဂျာပက်ဆာရဲ့နန်းတော်ကိုဆန္ဒပြသူများကစီးနင်းဝင်ရောက်ခဲ့တဲ့အတွက်ပြည်ပသူထွက်ပြေးတင်းရှောင်ခဲ့ပြီးမကြမီယာရုကနေနှုတ်ထွက်ခဲ့ပါတယ်။ငွေကြေးမတည်ငြိမ်မှုအပေါ်၎င်းရဲ့စီမံခန့်ခွဲမှုအလွဲများကြောင့်ပြီးခဲ့တဲ့နှစ်နှောင်းပိုင်းကလေးကလူပေါင်း22သန်းအတွက်စားနပ်ရိက္ခာလောက်စားစီးနဲ့စေဝါများပြက်လက်ခဲ့ရပါတယ်။လူမှုကွန်ရက်တွေမှာအလေးပေးဖွဲ့စည်းခဲ့တဲ့ရာဂျာပက်ဆာဖြုတ်ချရေးကမ်ပိန်းဟာတီရီလင်္ကာရဲ့လူမျိုးရေးကွဲလွဲမှုများကိုပေါင်းစည်းစေခဲ့ပါတယ်။စီးပွားရေးအကျတဲ့ကြောင့်တမင်းလူနည်းစုမွတ်စလင်တွေဟာတချင်းကအင်အားကြီးရာဂျာပက်ဆာမျိုးနွယ်ကိုဖယ်ရှားနိုင်ဖို့အတွက်လူများစုဖြစ်တဲ့ရှင်ဟာလီများနဲ့ပူးပေါင်းခဲ့ကြပါတယ်။တီရီလင်္ကာရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရဝင်းကြီးချုပ်ရာနေဝေဂရီမီစင်ဂီဟာရာဂျာပက်ဆာနှုတ်ထွက်ပြီးနောက်ယာယီသမ္မတအဖြစ်အလိုအလျောက်ခန့်အပ်ခံခဲ့ရပါတယ်။
လက်ရှိမှာတော့သူဟာလာမယ့်သတင်းပတ်ပါလီမန်မဲခွဲမှုမှာတရားဝင်ယာယီနေရာကိုဆက်ခံမဲ့ဥဆောင်သမ္မတလောင်းဖြစ်လာပါတယ်။ဒါပေမဲ့ကျွန်းနိုင်ငံရဲ့အရေးကိုနှစ်ပေါင်းများစွာလွှမ်းမိုးထားခဲ့တဲ့မြို့ကို၄ဦးရဲ့ရာဂျာပတ်စာမိသားစုရဲ့မားမဲအဖြစ်ဝစ်ဂရီမေဆင်ဂီကိုဆန့်ကျင်ရှုတ်ချနေကြပါတယ်။တောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးပတ်ဂျင်ဟာဆယ်စုနှစ်များအတွင်းအစိုးရဆုံးအဖြစ်ရှုမြင်ခံထားရတဲ့နှစ်နိုင်ငံအကြား၎င်းတို့ရဲ့ဆက်ဆံရေးကိုနှွေးထွေးစေမဲ့နည်းလမ်းများကိုရှာဖွေမှုအဖြစ်ဇူလိုင်လ18ရက်တနင်္လာနေ့ကဂျပန်နိုင်ငံသို့သုံးရက်ကြာအလဲပတ်ခရီးစတင်ခဲ့ပါတယ်။ကိုရီးယားကျွန်းဆွယ်ရဲ့ရက်ဆက်ကြမ်းကြုတ်တဲ့ဂျပန်ကိုလိုနီခေတ် 1910 မှ 45 ခုနှစ်အကြားခါတီးတဲ့နာဂျီဝေယာများကအိနေချင်းနှစ်နိုင်ငံအကြားဆက်ဆံရေးအပေါ်ကာလကြာရှည်စွာလွှမ်းမိုးထားခဲ့ပါတယ်။အသက်တက်လာတဲ့တောင်ကိုရီးယားကောင်းဆောင်ယွန်းဆူယောင်ဟာမေလကယာတူးလက်ခံမရယူမီတိုကျိုသို့တန်တမန်မစ်ရှင်ဆေလွချင်းအပါအဝင်ဂျပန်နဲ့ဆက်ဆံရေးတိုးတက်စေရန်တက်ကြွစွာကြိုးပမ်းလာခဲ့ပါတယ်။တိုကျိုကိုရောက်ရှိလာတဲ့ပါခါဂျပန်နိုင်ငံသားရေးဝန်ကြီးယိုရှိမာဆာဟာယာရှိနဲ့တွေ့ဆုံခဲ့ပါတယ်။ပါခါဝန်ကြီးချုပ်ဖူမီယိုကီရှိဒါနဲ့ဂါရဝပြုတွေ့ဆုံဖို့နဲ့ယခုလအစောပိုင်းကလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့ဂျပန်ကောင်းဆောင်ဟောင်းရှင်ဆိုအာဘေအတွက်ဝန်ထဲကြောင့်ပေါ်ပြရန်ကြိုးပမ်းနေတယ်လို့အာနာပိုင်တွေကဆိုပါတယ်။ပါကနဲ့ဟာယာရှိတို့ဟာအတူတက်ဖို့အရိုက်ခံခဲ့ကြပေမဲ့ကင်မရာရှေ့မှာတိတ်ဆိတ်နေပြီးမီဒီယာများသို့ပူးတွဲကြေညာချက်ထုတ်ပြန်ရန်အစီအစဉ်မပါဝင်ဘူးလို့ဆိုပါတယ်။ဂျပန်နဲ့တောင်ကိုရီးယားနှစ်နိုင်ငံစလုံးဟာတရုတ်ရဲ့ကူးသန်းရောင်းဝယ်ရေးနဲ့စီးရေးအရာလွှမ်းမိုးလာခြင်းအားဆန့်ကျင်တဲ့ဝါရှင်တန်ရဲ့တွန်းအားပေးမှုများအ धिक ကြတဲ့အထောက်ပံ့များအဖြစ်အမေရိကန်ကရှုမြင်ထားပြီးမှန်းဆမရတဲ့မြောက်ကိုရီးယားနဲ့ဆက်ဆံရေးမှာလည်းအရေးပါတဲ့မိဖက်များဖြစ်ပါတယ်။ဒါပေမဲ့ဒူဂျိုနဲ့ဆိုးဟာဒုတိယကမ္ဘာစစ်အတွင်းလိန်ဂျွန်များအတွက်ရော်ကျင်းငွေနဲ့အာဓမ္မခိုင်းစေမှုများအပါအဝင်စိတ်ပိုင်းဆိုင်ရာပြဿနာများအပေါ်ကုစားပေးနိုင်ရေးနဲ့ပတ်သက်ပြီးခါးသီးတဲ့ကုံသွယ်ရေးနဲ့တန်တမာရေးအခင်အကျင်းများကာလတာရှည်ရှိနေခဲ့ပါတယ်။အာဘေးနဲ့မွန်ဂျဲအင်းတို့လက်ထက်မှာဆက်ဆံရေးပိုမိုဆိုးရွားလာတာနဲ့အမျှ2019ခုနှစ်မှာဂျပန်ကဆီမီကွန်ဒက်တာထုတ်လုပ်မှုနဲ့ပတ်သက်ပြီးလိုအပ်တဲ့ပစ္စည်းများအတွက်တောင်ကိုရီးယားသို့တင်ပို့ခြင်းကိုတင်းကျပ်ခဲ့ပါတယ်။ဒီအတွက်ကာကွယ်ရေးလျှို့ဝှက်ချက်များမျှဝေမှုနဲ့နှစ်နိုင်ငံစစ်ဘက်ဆိုင်ရာသဘောတူညီချက်များကိုရပ်ဆိုင်းပစ်ဖို့တောင်ကိုရီးယားဘက်ကလည်းချိန်ချောက်ခဲ့ပါတယ်။အခုတော့ပြည်တွင်းသတင်းလွှာတွေကိုဆက်လက်နားဆင်ကြမှာပါ။စကိုင်းတိုင်းမုံရွာရှောင်းဥလမ်းပိုင်းကိုလုံချုံရဲ့အရေးပေါ်လိုအပ်ချက်အရာယာယီပိတ်လိုက်တဲ့တို့ရှောင်းဥမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ CHU PDF ကဇူလိုင်လ19ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ19ရက်နေ့မနက်အစောပိုင်းမှာမုံရွာမြို့ကနေရှောင်းဥမြို့ကိုစစ်ကောင်စီရဲ့ရှေ့လျင်းစစ်ကြောင်းနဲ့စစ်ကောင်စီရင်တရှို့လမ်းကြောင်းလုံချုံရဲ့အတွက်ဖြတ်တန်းသွားလာခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာအဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရှောင်းဦးမြို့အနီးရောက်နေပြီဖြစ်တယ်လို့ CHU PDF ပြန်ကြားရေးတာဝန်ခံကအခုလိုပြောပါတယ်။အဓိကကလမ်းကြောင်းလုံချုံကြီးယူရလို့ယူဆရတယ်။သူတို့စစ်ကောင်စီတပ်သားတွေတဲတာရိတ်ခါကိုလက်နက်တို့တဲတဲ့အခါတွေမှာသူတို့ဒီလိုမျိုးလမ်းကြောင်းလုံချုံကြီးယူလို့ရှိပါတယ်။ချင်းလင်းရောကားရောပေါင်းရင်သူတို့အင်အားက80 80လောက်ရှိမယ်။ကားကမနက်အစောပိုင်းမှာနှစီသွားတယ်ပြီးတော့ခြေလင်းနဲ့ပါတာကနှစီအဲ့ဒီလိုလမ်းကိုယာယီပိတ်ထားတဲ့အချိန်အတွင်းမှာအဲ့ဒီလမ်းပိုင်းကိုလုံးဝအသုံးမပြုကြဘူးနဲ့လိုင်းနာတာမရှိရင်လုံရှုံရဲအတွက်အာမမခံကြောင်းလဲကာကွယ်ရဲတပ်ဖွဲ့ကသတိပေးထားပါတယ်ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့မှာလဲမုံရွာရှောင်းဥလမ်းပိုင်းရှောင်းဥမြို့နယ်ခင်မွန်ကျေးရွာအနီးမှာအာနာသိန်းစစ်ကောင်စီတပ်ကိုဒေသကာကွယ်ရေးတပ်ဖွဲ့တစ်ခုကမိုင်းဆွေတိုက်ခိုက်ရာမှာခီးသည်တင်ကားတစီမိုင်းထိမှန်ပြီးထိခိုက်သေဆုံးမှုရှိခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။ဘယ်အဖွဲ့ကမိုင်းဆွေတိုက်ခိုက်မှုလုပ်ခဲ့တာကိုထုတ်ပြန်ကြေညာထားတာမရှိပါဘူး။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒေသခံတအုပ်ကအခုလိုပြောပြပါတယ်။အဲ့ဒီကကန်ကြီးကုန်းရွာကနေခြေလင်းစစ်ကြောင်းချောင်းမျိုးကိုထွက်လာတဲ့အခါခင်မွန်ရွာအထက်မှာမိုင်းဆွေခံရပါတယ်။အဲ့ခါသူတို့ခြေလင်းဆက်မသွားရတော့ပဲလာတဲ့ကားတွေကိုတားတယ်တားပြီးချောဆွဲတယ်မုံရွာဘက်ကလာတဲ့ကားတွေကတော့မိုင်းဆွဲတာအတန်ကြားကလေးကရက်ကြတယ်နောက်ပြီးဒေသခံတွေကလည်းမိုင်းဆွဲနေတယ်ကားတွေဆက်မသွားနဲ့ဆိုပြီးဝိုင်းတားကြတယ်အဲဒီမှာကျွန်လာတဲ့ကား၃စီးကိုစစ်သားတွေကတားပြီးလိုက်တယ်မိုင်းဆွဲခံရတဲ့ထဲပါတဲ့ express ကားကအရှိန်နဲ့လာပြီးရက်ထားတဲ့ကားရန်းကြီးတွေကိုကျော်ပြီးစောစောကကား၃စီးနောက်ကကတ်လိုက်သွားတယ်အဲဒီမှာမိုင်းဆွဲခံရတာပါဒါကြောင့်မုံရွာရှောင်းဥလမ်းပိုင်းမှာသွာလာနေကြတဲ့ရင်တွေအနေနဲ့အန်ဒီယေကင်းရှင်းစေဖို့အတွက်ရောက်ရအရမှာခိတရန်နာထားကြဖို့နဲ့
နောက်ထပ်ကြင်ညာချက်တစ်စုံတရာမထုတ်ပြန်တဲ့အချိန်ထိလမ်းပိုင်းကိုအသုံးပြုတာကိုရန်နာထားပေးကြဖို့အတိပေးချက်ထုတ်ပြန်ထားတာဖြစ်ပါတယ်ခင်ဗျာ။ဆန္ဒပြသူတွေအပေါ်ရက်ဆက်ကြမ်းကြုတ်နေမှုများကိုတရုတ်ကမတိကျိုးကျွံပြုနေတယ်ဆိုတဲ့သတင်းကိုဆက်လက်နားဆင်ရမှာပါ။တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီနဲ့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဥဝနာမောင်လင်းတို့ဟာလန်ချမ်းမဲခေါင်ပူးပေါင်းဆောင်ရွက်မှုအစည်းအဝေးအတွင်မှာတွေ့ဆုံရမှာတရုတ်ကမြန်မာနိုင်ငံအတွင်မှာဒီမိုကရေစီလိုလားတဲ့ဆန္ဒပြသူတွေအပေါ်ရက်ဆက်ကြမ်းကြုတ်မှုတွေကိုမတိကျိုးကျွံပြုနေခဲ့ပါတယ်။တရုတ်ကမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်တွင်အဖြတ်သမားအဖြစ်ပါဝင်နေပြီးဒီမိုကရေစီဟူသောအတုံးနှုတ်ကိုစိတ်ဝင်စားခြင်းသို့မဟုတ်နှစ်သက်တာမရှိပါဘူးဆိုပြီးမူဝါဒသုတေသနအဖွဲ့ Port ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံအလဲပိုင်းရှေးဟောင်းပကံမြို့မှာစစ်ကောင်စီကနေလက်ခံကျင်းပတဲ့ခုနှစ်ကြိမ်မြောက်လန်ချမ်းမဲခေါင်ပူးပေါင်းဆောင်ရွက်ရေးအတွက်နိုင်ငံသားရေးဝင်ကြီးများအစည်းအဝေးမတိုင်ခင်ကတရုတ်ဟာအာဆီယံကချမှတ်ထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုရိုးသားစွာအကောင့်ထည့်ဖော်ပြီးမြန်မာနိုင်ငံကိုမူလလမ်းကြောင်းပေါ်ရှောက်အောင်လို့တွန်းအားပေးလိမ့်မယ်ဆိုပြီးမျှော်လင့်ချက်တွေထားခဲ့ကြပါသေးတယ်ဒါပေမဲ့တရုတ်ဟာသူ့ရဲ့မဟာဗျူဟာမြောက်အကျိုးစီးပွားတွေကိုသာအလေးထားပြီးကမ္ဘာလမ်းရံဝန်စီမံကိန်း PRI ကိုအကောင့်တည်းဖော်နေပြီးမြန်မာနိုင်ငံရဲ့ဒီမိုကရေစီလမ်းစဉ်နဲ့ငြိမ်းချမ်းရေးမှာအနောက်အရှက်တစ်ခုဖြစ်စေပါတယ်။တရုတ်ဟာဒေသတွင်းနဲ့နိုင်ငံတကာရဲ့သဘောထားတွေအပေါ်မှာလည်းထောက်ထားမျှတမှုမရှိဘဲစစ်အုပ်စုကိုစားအာဆီယံနိုင်ငံတွေနဲ့ရှင်ဆိုင်ဖို့အသင့်ပြင်ထားတာပါ။တေဟာသူ့ရဲ့အစီအစဉ်တွေကိုရှစ်ဆက်နိုင်ဖို့မြန်မာကဒီကဘာလုံးနဲ့သက်ဆိုင်တဲ့လက်ရှိအချက်တဲတွေကိုအခွင့်ကောင်းယူနေတာပါဆိုပြီးလဲ Porsche ကဖော်ပြသွားပါတယ်။နှစ်နိုင်ငံနိုင်ငံသားရေးဝန်ကြီးတွေဟာတရုတ်မြန်မာရှေ့နှံနဲ့တပါဝါတံငွေပိုင်လိုင်းတွေလုပ်ငန်းချုံးဝေစေဖို့နဲ့နယ်စပ်ဖြတ်ကျော်မဟာဒဏ်အားလိုင်းသဘောတူညီချက်ကိုအကောင့်ထည့်ဖော်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိုတုံ့ပြန်ရေးအတွက်သင့်လျော်တဲ့အချိန်မှာတရုတ်မြန်မာစီးပွားရေးစင်ကြံကိုပူးပေါင်းဆောင်ရွက်မှုတွေအတွက်လဲဆွေးနွေးဖြည့်ရှင်းခဲ့ကြပါတယ်။အခုလိုဆွေးနွေးမှုတွေဟာကမ္ဘာလှလစောင့်ကြည့်သူတွေအပြင်အခြားသောလန်ချမ်းမဲခေါင်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ဝင်နိုင်ငံတွေရဲ့မျှော်လင့်ချက်ကိုလည်းဖောက်ဖျက်ရာရောက်နေတယ်ဆိုပြီး Porsche ကဖော်ပြပါတယ်။မြန်မာနိုင်ငံမှာတော့2022ခုနှစ်ဇွန်လအထိဆန္ဒပြသူပေါင်း2000ကျော်တည်ဆုံးခဲ့ပြီးတော့ဒီမိုကရေစီအရေးလှုပ်ရှားသူ1000ကျော်ဟာလည်းအချင်းတောင်တွေထဲမှာဆင်းရဲဒုက္ခခံနေကြရပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။အခုချိန်ကတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမတ်ရွှေကြီးကပြောကြားပေးသွားမှာပါ။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။စစ်ကောင်စီကနိုင်ငံသားနဲ့မြို့မဖက်ဆက်ကုမ္ပဏီတွေရဲ့နိုင်ငံသားငွေစည်းရင်းတွေကိုဒေါ်လာလင်းငွေကျပ်1850ကျပ်နဲ့ဇူလိုင်လ18ရက်နေ့နောက်ဆုံးထားလဲလဲရန်အမိန့်ထုတ်ပြန်ခဲ့ပြီးနောက်ရွှေဈေးကွက်နဲ့ဒေါ်လာဈေးကွက်ကျောက်ကျက်ဖြစ်နေကြောင်းသိရပါတယ်။ဇူလိုင်လ18ရက်နေ့ကရွှေဈေးကွက်မှာစစ်ကောင်စီတတ်မှတ်ထားတဲ့ဒေါ်လာလျင်1850ကျပ်နဲ့တွက်ချက်ပြီးအခောက်ရွှေတစ်ကျပ်သားလျင်ငွေကျပ်3,260,000ကျပ်ဖြင့်ဈေးဖွင့်ပေမဲ့လည်းရောင်းမဲ့သူမရှိကြောင်းပြပဒေါ်လာပေါင်ဈေးနဲ့တွက်ချက်လျင်အခောက်ရွှေတစ်ကျပ်သားလျင်ငွေကျပ်23,000နဲ့22,000ကျပ်ဈေးရှိမည်ဖြစ်ကြောင်းသိရပါဗျ။အလားတူပြည်တွင်းကျပ်ငွေနဲ့ဒေါ်လာလဲလဲဈေးကွက်မှာလည်းအမေရိကန်ဒေါ်လာလျင်ငွေကျပ်2,350ကျပ်နဲ့2,450ကျပ်ကြားဈေးဖွင့်ပြီးညှိနှိုင်းရောင်းဝယ်ပြုလုပ်နေကြတယ်လို့သိရပါဗျ။လေရင်လက်မှတ်နဲ့ပုဂ္ဂလိကခီးသွားဝန်ဆောင်မှုကုမ္ပဏီတချို့ကတော့2,400ကျပ်နဲ့တွက်ချက်ပြီးလေရင်လက်မှတ်များကိုရောင်းချမှုများရှိကြောင်းသိရပါဗျ။စစ်ကောင်စီကနိုင်ငံသားသား35ရာခိုင်နှုန်းပါဝင်တဲ့မြန်မာနဲ့ဖက်ဆက်ကုမ္ပဏီတွေအနေနဲ့နိုင်ငံသားငွေစည်းများမှငွေကြေးများကိုဒေါ်လာလင်းငွေကျပ်1,850ကျပ်နဲ့မြန်မာငွေလဲလှယ်ရမှာဖြစ်ပြီးဇူလိုင်လ18ရက်နေ့နောက်ဆုံးထားလဲလှယ်ရမည်ဖြစ်ကြောင်းဇူလိုင်လ13ရက်နေ့မှာလည်းနိုင်ငံသားကျွေးမိများအားလုံးကိုဆက်ချင်းမပြုဘဲရက်ဆိုင်ထားဖို့အမိန့်ထုတ်ပြန်ခဲ့ကြောင်းညွှန်ကြားချက်များကိုမလိုက်နာပါကအရေးယူမည်ဖြစ်ကြောင်းထုတ်ပြန်ကြေညာထားပါတယ်ပြည်တွင်းမှာဒေါ်လာဈေးဇက်တိုက်တက်နေရာဇူလိုင်လ18ရက်နေ့နေ့ခင်းပိုင်းမှာဒေါ်လာလျှင်2,350ကျပ်ထိမြင့်တက်လာပြီး
ဈေးကွက်မှာဒေါ်လာဝယ်ယူရမရတော့ကြောင်းဝေလဲကောင်တာပန်းရှင်များကပြောပါရယ်ဇူလိုင်လ18ရက်နေ့ကဒေါ်လာရင်း2260ကျပ်ဝန်းကျင်ပေါက်ဈေးရှိခဲ့ပေမဲ့လည်းဇူလိုင်လ18ရက်နေ့မှာတော့ဈေးကွက်အတွင်းဒေါ်လာရောင်းချသူမရှိပဲဝယ်ယူသူများသာရှိနေပြီးဈေးဆက်တက်နေကြောင်းဝေလဲကောင်တာပန်းရှင်များကပြောပါရယ်စကောင်စီကဒေါ်လာစီးဆင်းမှုကိုထိန်းချုပ်တဲ့ကြေညာချက်3ဆောင်ထွက်လာပြီးနောက်ပြည်တွင်းဒေါ်လာဈေးမှာတရှိန်ထိုးတွန်းမြင့်လာတာပဲဖြစ်ပါတယ်။လက်ရှိဒေါ်လာဈေးတက်ရခြင်းမှာမြန်မာနိုင်ငံမှာဇူလိုင်လမှစက်တင်ဘာလအထိဒေါ်လာလိုအပ်ချက်မြင့်တက်တဲ့ကာလဖြစ်ခြင်းမှာလည်းအကြောင်းရင်းတစ်ခုဖြစ်တယ်လို့ရန်ကုန်ခြေစိုက်စီးပွားရေးလုပ်ငန်းရှင်တို့ကပြောပါတယ်။ထို့အချိန်မှာစကောင်စီကလက်တွေ့မကျတဲ့ညွှန်ကြားချက်များနဲ့ကန့်သတ်လိုက်ခြင်းကြောင့်ကြောက်လန့်ပြီးဒေါ်လာဝယ်ယူသူများလာကယခုကဲ့သို့ဒေါ်လာဈေးပုံမမြင့်တက်လာရခြင်းဖြစ်တယ်လို့သုံးသပ်ထားကြပါဗျ။စစ်တပ်အာဏာသိမ်းပြီးနောက်ဒေါ်လာဈေးစက်တိုက်မြင့်တက်ခဲ့ပြီး2021စက်တင်ဘာလ29ရက်နေ့ကဒေါ်လာကို2900ကျပ်အထိမြင့်တက်ခဲ့ပါဗျ။စစ်တပ်အာဏာမသိမ်းခင်က2021ဇန်နဝါရီလ31ရက်နေ့မှာဒေါ်လာကို1320ကျပ်သာရှိခဲ့တာလည်းဖြစ်ပါဗျ။စစ်ကောင်စီရဲ့စီးပွားကုသဝင်ကြီးဌာနစားသုံးစီလုပ်ငန်းကြီးကြပ်ရေးကော်မတီကရန်ကုန်အထိုင်းစားသုံးစီအခြေခံလက်ကားရည်ညွှန်းဆဲအဖြစ်တပိတ်တာကို3665ကျပ်ဖြစ်ကြောင်းထုတ်ပြန်ကြေညာထားပေမဲ့ပြင်ပပေါင်ဈေးကတပိတ်တာကို9000အောက်ကိုမဆင်းဘူးလို့ပြောဆိုနေကြပါတယ်စီးပွားကုသရဲ့ရည်ညွှန်းဆဲကပြီးခဲ့တဲ့သတင်းပတ်တုန်းကဆိုရင်တပိတ်တာကို4650ကျပ်ဖြစ်ပေမဲ့ယခုအခါ7000နီးပါးကျဆင်းသွားခဲ့တာဖြစ်ပြီးလက်လီဈေးကွက်မှာတော့7000နီးပါးအထိစားသုံးသူတွေပေးဝယ်နေတာမျိုးလည်းရှိနေပါဗျ။လက်ရှိကော်မတီကသတ်မှတ်တဲ့ရည်ညွှန်းဈေးကစောင်းစီထုတ်လုပ်တင်ပို့တဲ့မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတို့မှဖြစ်ပေါ်နေတဲ့ FOB ဈေးနှုန်းအပေါ်နေ့စဉ်စောင့်ကြည့်ပြီးတည်ယူပို့ဆောင်ကဘန်စရိတ်အခွန်အခတွေထည့်သွင်းတတ်ချက်ခြင်းလည်းဖြစ်ပါဗျ။ဒါကြောင့်မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတို့မှစီစဉ်နှုန်းတွေကျဆင်းသွားခဲ့တာကြောင့်ပြည်တွင်းဈေးလည်းကျဆင်းတာဖြစ်တယ်လို့မြန်မာနိုင်ငံစီကုံတွေနဲ့စီလုံငန်းရှင်များအသင်းကပြောကြားထားပြီးဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားခြင်းတွေပြုလုပ်ရင်တော့အရေးယူမယ်လို့လည်းတည်ပြထားပါတယ်။စောင်းစီတင်သွင်းသူအချို့ကိုတပိတ်တာ4950ကျပ်နဲ့နေရာအချို့မှာရောင်းချနေပေမဲ့အရေးအတွက်ကအကန့်အသတ်နဲ့ဖြစ်တာကြောင့်လိုအပ်တဲ့လောက်မရရှိပဲဈေးကြီးကြီးနဲ့ပြည်ပကနေမှာယူနေရတာလည်းဖြစ်ပါတယ်။စောင်းစီအပါအဝင်ပြည်ပမှအတွင်းကုန်ပစ္စည်းများကိုနိုင်ငံခြားသုံးကြီးကြပ်ရေးကော်မတီရဲ့ခွင့်ပြုချက်နဲ့သာလိုင်စင်ထုတ်ပေးနေပြီးနိုင်ငံခြားငွေစီးထွက်မှုကိုထိန်းချုပ်ဖို့အဆိုပါကော်မတီကကန့်သတ်ချက်တွေလှုပ်ဆောင်နေကြောင်းသိရပါတယ်။ဒါကြောင့်နေ့စဉ်လိုအပ်တဲ့စီတန်ချိန်ပမာဏကိုထုတ်ယူခွင့်မရှိပဲသတ်မှတ်တန်ချိန်သာစီတိုလောင်ကန်တွေကနေထုတ်ပေးနေတာကြောင့်ပြင်ပဈေးကွက်မှာစောင်းစီဈေးတွေမြင့်တက်နေတာလို့သိရှိရပါတယ်။နိုင်ငံခြားသုံးငွေကိုချိုးချံချွေတာဖို့ပြည်တွင်းစားသုံးထုတ်လုပ်မှုကိုတိုးမြင့်လှုပ်ဆောင်နေတာလို့လည်းဆိုပါရယ်။ပြည်တွင်းစားသုံးမှုဟာတစ်နှစ်ကိုတန်ချိန်15သိန်းခန့်ရှိခဲ့ရာရခိုင်ထုတ်လုပ်မှုဟာ9သိန်းခန့်သာထုတ်လုပ်နိုင်ခဲ့ရာကပြည်ပကနေတန်ချိန်10သိန်းခန့်တင်သွင်းတဲ့အခြေအနေဖြစ်တယ်လို့မြန်မာနိုင်ငံစီးလုံငန်းရှင်များအသင်းထံမှသိရပါရယ်။ယခုအခါပြပတင်သွင်းမှုကိုရှော့ချခဲ့ရာစီတန်ချိန်၄သိန်းလောက်သာတင်သွင်းခဲ့ပြီးပြည်တွင်းကနေစီတန်ချိန်၁၀သိန်းကျော်ထုတ်လုပ်နိုင်ခဲ့တဲ့အတွက်ပြည်တွင်းစားသုံးစီဖူလုံးမှုရှိတယ်လို့လည်း၎င်းသိရတာဝန်ရှိသူတို့ကဆိုပါတယ်။ထိုင်းမြန်မာချစ်ကြည်ရေးတရားပြန်လည်ဖွင့်လှစ်ဖို့မြန်မာဗတ်ချန်းကဗဟိုအာဏာပိုင်တွေအကြောင်းပြန်ကြားခြင်းမရှိသေးတာကြောင့်လက်ရှိအချိန်ထိဖွင့်လှစ်နိုင်ခြင်းမရှိသေးဘူးလို့ထိုင်းကလာတဲ့သတင်းတွေအရသိရပါဗျ။လွန်ခဲ့တဲ့3လကျော်ကလေးကမဲဆိုင်တာချီလိပ်နယ်စပ်မှာရှိတဲ့အမှတ်1တံတားကိုပြန်လည်ဖွင့်လှစ်ဖို့ထိုင်းစိုးရအာဏာပိုင်တွေထံကခွင့်ပြုချက်ရခဲ့တယ်လို့သတင်းဌာနတစ်ခုကဖော်ပြရေးသားထားပါဗျ။ဇူလိုင်လ18ရက်နေ့ကမဲဆိုင်တာချီလိပ်အမှတ်1တံတားကိုတွားရောက်ပြီးကွင်းစင်းလေလာတဲ့အခါတံတားပြန်ဖွင့်မဲ့အရေးအယောင်ကိုမတွေ့ရှိရဘူးလို့မဲဆိုင်နျူးစ်တင်ဌာနကဆိုပါရယ်ပြီးခဲ့တဲ့မေလကုန်ပိုင်းကရှင်းရိုင်ခရိုင်အုပ်ချုပ်ရေးမှုဦးဆောင်တဲ့ကိုစလဲအဖွဲ့နဲ့တာချီလိပ်ခရိုင်အုပ်ချုပ်ရေးမှုတို့မြန်မာကိုစလဲအဖွဲ့တို့တွေ့ဆုံခဲ့ပြီးမဲဆိုင်တာချီလိပ်နယ်စပ်ကိတ်ပြန်လည်ဖွင့်လှစ်ဖို့ဆွေးနွေးခဲ့ကြပါရယ်ဆွေးနွေးပွဲအတွင်း
မြို့နယ်အဆင့်နယ်စပ်ညှိနှိုင်းရေးကော်မတီ TVC တာဝန်ရှိသူတွေနဲ့သက်ဆိုင်ရာနှစ်နိုင်ငံတာဝန်ရှိသူတွေပါတက်ရောက်ခဲ့ကြပြီးနယ်စပ်ဂိတ်ပြန်ဖွင့်မှုမြန်မာကိုယ်စားလှယ်ဘက်မှသဘောတူညီခဲ့ကဗဟိုခွင့်ပြုချက်ရယူပြီးတရားဝင်ကြေညာမယ်လို့ဆိုခဲ့ပါတယ်။သို့တော်လည်းနှစ်လကြာမြင့်လာပြီးဖြစ်ပေမဲ့ဗဟိုခွင့်ပြုချက်ကျမလာသေးပဲ။သုံးနှစ်ကြာပိတ်ထားရတဲ့မဲဆိုင်တာချီလေးအမှတ်တတာပြန်လည်ဖွင့်လှစ်ဖို့မျှော်လင့်ချက်မေးမိန်နေကြောင်းဖော်ပြထားပါတယ်။ဆန်စကွဲပြပတင်ပို့နေတဲ့အပြင်ဆန်ကိုအခြေခံတဲ့တံပိုးမြေထုတ်ကုန်များပြည်တွင်းမှာထုတ်ပိုးပြီးပြပတင်ပို့နိုင်ဖို့ကိုလှုံ့ဆော်နေတယ်လို့သိရပါဗယ်။အရာကဆန်ကိုခြေခံတဲ့ဆန်ကြားဆန်ဆန်မှုန့်နဲ့ဆန်ခေါင်ဆွဲစာလာတွေကိုတံပိုးမြေထုတ်လုပ်က၃နှစ်အတွင်းပြပဈေးကွက်ရရှိဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆန်စပါအသင်းချုပ်ထံမှသိရပါဗယ်။ဆန်ခြေခံထုတ်လုပ်တဲ့တံပိုးမြေထုတ်ကုန်များကိုယခု2022ခုနှစ်မှလာမယ့်2025ခုနှစ်ထိ၃နှစ်အတွင်းတင်ပို့နိုင်ဖို့ကိုလည်းရည်ရွယ်ထားရှိကြောင်း၎င်းအသင်းတာဝန်ရှိသူကဆိုထားပါဗယ်။ဆန်နဲ့စကွဲကတော့နိုင်ငံပေါင်း60ကျော်ကိုနှစ်စဉ်တင်ပို့နေတာဖြစ်ပြီးအဲ့ဒီထဲကမှပုံမှန်ဝယ်လက်ရှိနေတဲ့နိုင်ငံတွေကိုဆန်နဲ့စကွဲကိုခြေခံတဲ့ပို့ကုန်အမည်တင်တဲ့တိုးချဲ့ပြီးလာမယ့်2025ခုနှစ်မှာတင်ပို့သွားဖို့စီစဉ်နေတယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်မှပြောရေးဆိုခွင့်ရှိသူတို့ကပြောကြားထားပါဗယ်။ဒီလိုတင်ပို့နိုင်မှုအတွက်စံစဘာအသင်းချုပ်နဲ့စိုက်ပျိုးရေးကုမ္ပဏီများအပြင်စံပို့ကုန်လုပ်ငန်းရှင်ကြီးများပူးပေါင်းလှုပ်ဆောင်နေတယ်လို့သိရပါဗျ။မြန်မာနိုင်ငံအနေနဲ့လည်းစံတင်ပို့မှုကတော့အာဖရိကဒေသထံအများဆုံးဖြစ်ပြီးအာဆီယံနဲ့ EU အဖွဲ့ဝင်နိုင်ငံများထံတင်ပို့နေတာလည်းဖြစ်ပါတယ်။ယခု2022-2023ဘဏ္ဍာနှစ်မှာလည်းမြန်မာနိုင်ငံစံစဘာအသင်းချုပ်အနေနဲ့စံတန်ချိန်နှစ်တန်းလောက်အထိပြပတင်ဖို့ရောင်းချသွားမယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရန်နာပါစီရှင်။ဆလနာဆင်ရမှာကတော့ BNI ကတင်ဆက်တဲ့သတင်းစီစဉ်တွေပါဒီစီစဉ်ကတော့တိုင်းရင်းသားဒေသတွေတဲ့ကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်အပတ်စဉ်အင်္ဂါနေ့တိုင်းမှာတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်တဲ့မတ်ရွှေမိုးရဲ့လင်းညို့တန်းဆိုတဲ့ဆောင်းမအစီအစဉ်ကိုတင်ဆက်ပေးဖို့အချိန်ကြာရောက်လာပါပြီဒီကနေ့အစီအစဉ်မှာတော့ကျိုးအမီရှိဆောင်းမကိုမတ်ရွှေမိုးကနေတင်ဆက်ပေးသွားမှာပါမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်ဆောင်းမကလေးရဲ့နာမည်ကတော့ကျူးဆိုတဲ့ဆောင်းမလေးဖြစ်ပါတယ်နားဆင်တော်မူကြပါရှင်ကျူးဘူကြီးဟာကျူးဆက်ချတည်ပါတယ်ကလေးမျိုးအဖတ်30တမရော်စီယုံကတင်တရားကသူနာပြုဘူကြီးချမ်းမြေ့အောင်တဲ့ဘူကြီးကလူသက်သမားတွေနဲ့ဆက်သွယ်နေတဲ့အထီးကျိုးကိုဖျက်ချခဲ့တယ်။2022ခုနှစ်မတ်လ23ရက်နေ့ကပါ။တံမိုးရှိတဲ့လူတယောက်ဆုံးရှုံးခဲ့ရပြီ။သဘောထားပြည့်ဝတဲ့စိတ်ထားကောင်းမွန်တဲ့သူ။အများနဲ့လိုက်ရိုးညီချေအဆင်ပြေအောင်နေတတ်တဲ့သူ။ပေးအပ်တဲ့တာဝန်တရားတွေကိုခြေပွန်စွာထမ်းဆောင်တတ်တဲ့သူနာပြုအရာရှိစိတ်သားကောင်းတယောက်ဖြစ်ပါလေ။တက်ကနေထခွေမရလို့ဒီကျိုးကိုဖျက်ခဲ့တာပါ။တည်တန်းစာဖြစ်ပါလေ။အာနာသိမ့်မှုကိုငါလက်မခံဘူး။ခမည်းတော်လက်အောက်မှာလဲတာဝန်မထမ်းဆောင်ခြင်းတော့ဘူး။ငါဘဝနဲ့ငါတလွတ်လပ်လပ်နေခြင်းနဲ့ဒါကြောင့်ငါထခွင့်တင်တယ်။ဒါပေမဲ့မင်းတို့လက်ခံ။အေးရတယ်။မင်းတို့ခွင့်မပြုလဲငါဖတ်တာငါရတယ်လို့ထွက်မယ်။ငါရဲ့စတိမှုဟာကြံခဲ့တဲ့တက်မတော်ကထွက်ချင်နေတဲ့အရာရှိတွေစစ်တီတွေအတွက်နမူနာပဲခမည်းတော်ကြောင့်တန်ဖိုးရှိတဲ့စစ်သားကောင်းတွေဆုံးရှုံးနေမှာပဲငါချစ်တဲ့သူတွေအားလုံးကိုငါနှုတ်ဆက်ခဲ့ပါတယ်ငါသွားနေပြီဘူကြီးဟာချစ်တဲ့သူတွေနဲ့ပါ
ကျိုးကိုဖြတ်ချခဲ့တယ်။အာနာရှင်တွေကဒီလိုအော်နေတယ်။ရာဇဝတ်မှုကျူးလွန်ထားသူများအပါ PDF CDN တွေကိုပြန်လည်လက်ခံသွားမယ်တဲ့။အော်ပြောလဲပြောထွက်ပါပြီလေ။လူသက်သမားတွေကိုထောက်ပံ့နေတဲ့အဖွဲ့အစည်းတွေကထွက်ခွင့်မရလို့ကိုကိုကိုတော်တတ်တည်နေရတဲ့အခြေအနေမှာဒီလိုယုံဖို့ကောင်းတဲ့လူသက်တွင်ကြီးတဲ့ကိုဘယ်သူကပြန်ဝင်มาလဲပြေးကြတော့ဖွင့်ထားတဲ့တကားကိုစိုက်ကြည့်ပြီးပြေးရကောင်းမှမသိတဲ့ထောင်သားတယောက်လိုဖြစ်နေနဲ့အခွင့်ရတော့ထွက်ပြေးကြ노ထကြအရက်မူးနေသမျှတော့ဩဂလီဆန်ဖို့ကောင်းတဲ့အဖိုက်ပုံမှာနှစ်နှစ်ချိုက်ချိုက်အိပ်ပျော်နေမှာပဲအကြည့်ဝင်ကြအခွင့်တာကိုင်းမှမလိုက်ချင်ရင်အမိုက်နှင့်ပြင်ရှိသေးလေလိမ့်မလားတွေးကြမြေခိုးကြီးလက်ထဲမှာဖမ်းမိနေတဲ့ယုံလေးတစ်ကောင်ကိုဘာမှမတွေးနိုင်ပဲကြောက်စိတ်တည်နဲ့အေးခဲနေကြနဲ့အသိဝင်ကြအခွင့်တာတုံးမှမယုံချင်ရင်အရှုံးနှင့်ပြင်ရှိသေးလေလိမ့်မလားတတိရှိကြပြည်သူတွေကိုမတက်ချင်တဲ့ဘူကြီးဟာကိုယ်ကိုတက်သေးခဲ့ပါလေခက်စာမတင်ပါနဲ့ဒီလူတက်သမားတွေစီကတရားဝင်လူမတက်ခွင့်သွားတောင်းနေတာဘယ်တော့မှရမှာမဟုတ်ခင်ပြုတ်ချက်မလို့ဘူးရှားတဲ့နည်းနဲ့ထွက်ပြေးခဲ့လုံးဝရှိကြခွင့်သာစင်းမှမခဲလေမခဲလေအလွဲနှစ်ပြင်ရှိသေးလေလေလားဂျေးစွတ်တင်နဲ့ခမားတို့ကိုကျွေးထားတာပြည်သူတွေအာနာရှင်တွေမဟုတ်ဘူး1933ခုနှစ်ကမေရီဆိုတဲ့ကောင်မလေးတယောက်အကြောင်းပြပြမေရီဆိုတဲ့ဘင်းကလေးကိုလူလေးဦးကပြန်ပေးဆွဲတယ်ဒေါ်လာ3000နဲ့ရွေးရမယ်တဲ့အဲ့ဒီတုန်းကဒေါ်လာ3000ဆိုတာနည်းနည်းငွေမဟုတ်ဘူးအဲ့ဒီတော့မေရီမိသားစုကဒေါ်လာ3000နဲ့ရွေးတယ်ပြန်ပေးသမားတွေကမေရီကိုပြန်လှုပ်ပေးလိုက်တယ်မကြပါဘူးရဲတွေကပြန်ပေးသမားတွေကိုဖမ်းမိလိုက်တယ်ဒါပေမဲ့ထူးဆန်းတာတခုဖြစ်လာတယ်မေရီကအဲ့ဒီပြန်ပေးသမားတွေကိုထောင်ဝင်စာသွားတွေ့တာပဲဘာကြောင့်လဲဆိုတော့ပြန်ပေးဆွဲပြီးသူ့ကိုပြန်လှုပ်ပေးတဲ့အတွက်ကျေးဇူးတင်လို့အသက်တွေမှာဆိုလို့ပတ်စံမရရအောင်ရှာပြီးဒေါ်လာ3000နဲ့ရွေးခဲ့တဲ့မိဘတွေကိုကျေးဇူးတင်ရမှာမဟုတ်ဘူးလား905နဲ့ထောင်ချပြီးပြန်လှုပ်ပေးလိုက်တဲ့အာနာရှင်ကိုကျေးဇူးမတင်နဲ့တောင်ကျိုးတွေကိုဖြတ်ပါကျက်ဆက်မှုတွေကပေးတဲ့တောင်ကျိုးတွေကိုဖြတ်ပါလူရုပ်မာတွေစီကအကျင်နာရတဲ့အခါထူးထူးဆန်းဆန်းတောင်ကျိုးတွေဖြစ်သွားတတ်တယ်ဒူကုံကူးခံရတဲ့မိန်းကလေးတွေမှာအများကြီးတွေ့ရတယ်ကိုယ့်ကိုဒူကုံကူးပြီးထိုင်စားနေတဲ့လူတွေစီကချီချူစကားလေးတစ်ခုရအောင်ဆိုပြီးယောက်ျားတစ်ပါးနဲ့ပိုအိတ်ငွေရှာပေးနေကြရတဲ့အဖြစ်မျိုးတွေပါစစ်အာဏာရှင်တွေစီကကျေးဇူးတင်ပါတယ်တနာပါတယ်ချီချူတဲ့စကားလေးကြားရမှုနဲ့လူတွေတပ်ပြနေကြအောင်မလားအဲ့ဒီတောင်ကျိုးတွေကိုဖြတ်ပါအ ਨੇ စုံတော့ရှက်ဖို့ကောင်းတယ်မမေ့ကြနဲ့အာဏာယူပြီးသူတက်လို့နိုင်ငံလုံးဘဝပြက်ကုန်ကြတာမမေ့ကြနဲ့အာနာသိန်းလို့ PDF ဆိုတာဖြစ်လာတာ PDF ပေါ်လို့အာနာသိန်းတာမဟုတ်ဘူးရုံးထွက်ကြနောင်အစ်စ်တကယ်ပြင်းနေကောင်းဖို့အစဉ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်မဖတ်ပြတဲ့ဆောင်းပါးလေးရဲ့နာမည်ကတော့ကျိုးဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဘလို့ဆောင်းမလေးတွေဖတ်ပြမလဲဆိုတာစောင့်မျှော်ကြည့်ရှုပေးကြပါရှင်။ကျေးဇူးအများကြီးတင်ပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းတော့မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။ဆလာဘီနာဆင်ယာမှာကတော့ BNI ကနေတင်ဆက်တဲ့သတင်းအစီအစဉ်တွေပါဒ
ဒီစီစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီကနေ့ဇူလိုင်လ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့မှကြားကြရမယ့်သတင်းတွေကတော့မိုင်းရှုမှာစစ်ကောင်စီတပ်ကအရက်သားကားကိုပစ်ခတ်လို့ကားမှာလိုက်ပါလာတဲ့မိသားစုဝင်၃ယောက်စလုံးသေဆုံးသွားပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံအရှိတောင်ဒေသမှာထွက်ပြေးတိမ်းရှောင်နေရတဲ့အရက်သား၃သိန်းကျော်သွားပြီလို့ဆိုပါတယ်သတင်းလွှာတွေထဲမှာတော့မင်းရမောင်တော်မှာဖြစ်တဲ့တိုက်ပွဲနဲ့ပတ်သက်လို့အေအေကဘယ်လိုမျိုးပြောဆိုထားပါသလဲကောင်းဖော်ယူကျောင်းကဆရာဆရာမတွေအတွက်လုံခြုံရေးနဲ့ပတ်သက်တဲ့သတင်းပေးပို့ချက်နဲ့မုံပြင်းနဲ့ထုံးပို့လေးကြေးရွာကနေရက်ပြန်သွားတဲ့စစ်ပေးဆောင်တွေရဲ့အခက်အခဲတွေကိုစူးစီးတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့တူဆိုင်းမုန်းကနေတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်တောင်ပိုင်းဖဲခုံမြို့နယ်မိုးပြဲမြို့မှာကယန်းကယားလူမျိုးလူမင်ကက်သရစ်ခရိယန်ပါရာဝင်တွေအထွတ်မြတ်ထားတဲ့ဘုရားကျောင်းဤတန့်ရှင်တော်မြေတော်ဘုရားကျောင်းနားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဇူလိုင်လ19ရက်နေ့ဒီနေ့မနေ့9နာရီအချိန်မှာခမရ4နိနစ်တပ်ကိုတိရခန်ကာကွယ်ရေးတပ်ကတွားရောက်ပစ်ခတ်တိုက်ခိုက်လို့တစ်ချိန်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။နေ့လယ်ပိုင်းမှာတော့စစ်ကောင်စီကစစ်ကြောင်းထိုးလာပြီးဘုရားကျောင်းနားမှာစခန်းလာချလို့တိရခန်ကာကွယ်ရေးတပ်နဲ့တိုက်ပွဲထမှန်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲမှာစစ်ကောင်စီ9ဦးသေဆုံးခဲ့တယ်လို့ KNDF B3 တာဝန်ရှိသူကကန္ဒရာဒီတိုင်းကိုပြောပါတယ်မိုးပြဲ PDF ဖဲခုံ PDF တီမောဆို PDF လွယ်ကော PDF DMS လိုကော PDF KNDF URF ပူပေါင်းတပ်ဖွဲ့တို့နဲ့စစ်ကောင်စီတပ်တို့ဒီရက်ပိုင်းတွင်တိုက်ပွဲဆက်တိုက်ဖြစ်ပွားလာတယ်လို့မိုးပြဲ PDF ကတင်ထုတ်ပြန်ထားပါတယ်မနေ့ပိုင်းမှာစစ်ကောင်စီအားတရားခံရှိတဲ့စစ်ကြောင်းကဖျားကြောင်းတွင်ရှိပုံတော်ကြီးဒီလရှင်နဲ့ပါရာဝင်တွေကိုတဆက်ခံလုပ်ပြီးထိန်းသိမ်းတာတွေပြုလုပ်ခဲ့တာလည်းရှိတယ်လို့ KNDF B03 ကထုတ်ပြန်ထားပါတယ်ပုံတော်ကြီးဒီလရှင်တွေနဲ့ပါရာဝင်တွေကဖျားကြောင်းကနေထွက်ခွာနိုင်ပေမဲ့ညပိုင်းအချိန်ထိစစ်ကောင်စီကဖျားကြောင်းမှာတတ်ဆွဲထားဆဲဖြစ်ပါတယ်အနာသိမ့်ပြတဲ့နောက်ပိုင်းမှာဖြစ်ပွားခဲ့တဲ့လက်နက်ကင်ပဋိပက္ခတွေကြောင့်မြန်မာနိုင်ငံအရှိတောင်ပိုင်းဒေသကအရက်သားပြည်သူ၃သိန်းကျော်နေရက်ကနေဆုံးခွာထွက်ပြေးနေရတယ်လို့မဟာဗျူဟာနဲ့မူဝါဒလေ့လာရေးသုတေသနအဖွဲ့တစ်ခုဖြစ်တဲ့ISP မြန်မာကထုတ်ပြန်ပါတယ်။ ISP မြန်မာရဲ့အဆိုအရစစ်အာဏာသိမ်းတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကနေအခုနှစ်ဇွန်လအထိမြန်မာနိုင်ငံအရှိတောင်ပိုင်းဒေသတွေဖြစ်တဲ့ကရင်ပြည်နယ်၊မွန်ပြည်နယ်၊ပဲခူးတိုင်းနဲ့တနင်္သာရီတိုင်းတို့မှာနေရက်စွန့်ခွာထွက်ပြေးနေရတဲ့ဒေသခံပြည်သူ3သိန်း2000ကျော်အထိရှိလာတယ်လို့ဆိုထားပါတယ်။အဲ့ဒီထဲကနေရက်ဆုံးခွာထွက်ပြေးနေရသူ1900ကျော်ဟာနေဆက်ဖြတ်ကျော်ပြီးတော့ထိုင်းနိုင်ငံထဲမှာဝင်ရောက်ခိုလုံနေရတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြပါရှိပါတယ်။ဒါအပြင်စစ်တပ်အာဏာသိမ်းတဲ့ကာလအတွင်းစစ်ကောင်စီတပ်နဲ့ကရင်လက်နက်ကင်တော်လှန်ရေးတပ်ဖွဲ့တို့အကြားတိုက်ပွဲပေါင်းအကြိမ်ကြီး4900ကျော်ဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှု124ကြိမ်ထပ်မံပြုလုပ်ခဲ့ပါတယ်။မွန်ပြည်နယ်တထုံမြို့နယ်မှာလည်းစစ်တပ်ကအာဏာသိမ်းလိုက်တဲ့အခုနှစ်ဇွန်လအတွင်းလူနေအိမ်နဲ့အဆောက်အအုံ160ကျော်မိရှို့ဖျက်ဆီးခံခဲ့ရတယ်လို့ ISP မြန်မာကဆိုပါတယ်။ ISP မြန်မာကတော့အခုအချက်လက်တွေဟာမီဒီယာတွေနဲ့တီးခြားလွတ်လပ်တဲ့အဖွဲ့အစည်းတွေရဲ့ဖော်ပြချက်တွေအပေါ်အခြေခံပြီးကောက်ယူထားတာဖြစ်ကြောင်းနဲ့မြေပြင်မှာတီးထက်ပိုပြီးတော့များနိုင်တယ်လို့လည်းထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်တောင်ပိုင်းမိုင်းရှုမြို့နယ်မှာအရက်သားမောင်းနေလာတဲ့ကားကိုစစ်ကောင်စီကတနက်နေ့လိုက်လံပစ်ခတ်တာကြောင့်ကားပေါ်ပါလာတဲ့မိသားစု3ဦးသေဆုံးသွားပါတယ်။စူရိုင်လာ18ရက်နေ့ည9နာရီဝန်းကျင်လောက်တုန်းကတောင်ဟျိုးကျေးရွာနေစိုက်တီဟာမောင်းနေလာတဲ့ကားကိုစနီးဖြစ်သူနောင်းလူနဲ့အသက်3နှစ်အရွယ်တားဖြစ်သူတို့ကိုစစ်ကောင်စီကလိုက်လံပစ်ခတ်လို့3ဦးလုံးသေဆုံးသွားခဲ့တာဖြစ်ပါတယ်။မိုင်းရှုကနေဒရိုမိသားစုနေထိုင်ရာတောင်ဟျိုးကျေးရွာပြန်လမ်းမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တာဖြစ်ပါတယ်။တေဆုံးသွားတဲ့အသက်3နှစ်အရွယ်ကလေးငယ်ကိုတော့ရဲ့ရွာတရိပ်ထုံးတန်းအတိုင်းစူလိုင်18ရက်နေ့မှာပဲညတွင်ချင်းမေမြုပ်တချို့ခဲ့ပါတယ်ပြစ်ခတ်ခံရတဲ့မိပ2ဦးလုံးကလည်းဆေးရုံမှာပို့ဆောင်ကူတာစင်အဲ့ဒီညမှာပဲတေဆုံးသွားတာဖြစ်ပါတယ်
ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အရှိတ်ချန်းလေကွင်းတနေရာမှာစစ်ရေးလှုပ်ရှားသွားလာနေတဲ့စစ်ကောင်စီတပ်နဲ့ကချင်လူလတ်ရေးတပ်မတော် KIA တို့ဒီကနေ့မနက်10နာရီအချိန်တုန်းကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေဟာဝိုင်းမော်အရှိတ်တကြောမှာနေရာယူကာစစ်ရေးလှုပ်ရှားမှုရှိနေပြီးအင်အား400ထက်မနည်းရှိနိုင်တယ်လို့သိရပါရယ်ဒီကနေ့မနက်ပိုင်း10နာရီလောက်ကစပြီးတော့နှစ်ဖက်ထိတွေ့တိုက်ပွဲဟာတနအီကြောကြာဖြစ်ပွားခဲ့ပြီးမော်စစ်ကောင်စီကတက်ရင်58ကနေလဲလက်နက်ကြီးပစ်ခတ်တံတွေကြားနေရတယ်လို့ဒေသခံတယောက်ကမြကြီးနာသတင်းချန်နယ်ကိုပြောပါရယ်ဝိုင်းမော်မြို့နယ်ဝရှောင်ကျေးရွာအနီးနန်းစော်ကျေးရွာဘက်မှာလဲကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့ပြည်သူ့စစ်အဖွဲ့တို့ကြားမှာဇူလိုင်လ10ရက်နေ့ကနေစပြီးဒီနေ့အချိန်ထိစစ်ရေးတင်းမာမှုတွေရှိနေစေဖြစ်ပါရယ်ရှင်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမနေ့ကမောင်းနှောမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကကရင်နယ်မြေမှာရခိုင်တပ်တော် AA ကိုဘုံကျဲတိုက်ခိုက်ခဲ့တဲ့အပေါ်လက်စားချေတာဖြစ်တယ်လို့ AA ပြောခွင့်ရခိုင်တူခါကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်မနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကတေဆုံးထိခိုက်ဒဏ်ရာရရှိသူအများအပြားရှိခဲ့ပြီးလနဲ့ရှာအညာခံတဲ့ရေမှုန်တူအပါအဝင်တုံပန်းစုစုပေါင်း14ဦးပစ္စတိုနှစ်လက်လနဲ့ငွေ24လက်အပါအဝင်ခေရန်အများအပြားနဲ့စစ်အုံဆောင်တချို့ကိုသိမ်းဆီးရမိထားတယ်လို့ရခိုင်တပ်တော် AA ဘက်ကပြောဆိုပါတယ်စစ်ကောင်စီတပ်ကထိုင်းမြန်မာနေဆက် KNL တပ်မဟာ9 area က AA တပ်စခန်းတစ်ခုကိုပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြာဆုံးခဲ့ရတဲ့ရခိုင်တပ်တော် AA တပ်သားတွေအတွက်လက်တုံးပြန်တဲ့အနေနဲ့တိုက်ခိုက်ရခြင်းဖြစ်တယ်လို့AA ပြောခွင့်ရသူဦးခိုင်တုခါကနရင်စရာသတင်းဌာနကိုပြောဆိုထားပါတယ်။အော်တိုင်းပွဲဖြစ်ရတဲ့အကြောင်းရင်းကတော့ဒီ KNL တမ္မာငါအေရီယာမှာရှိတဲ့ကျွန်တော်တို့ရခိုင်တပ်တို့ရဲ့တပ်စခန်းတစ်ခုကိုဒီမြန်မာစစ်တပ်ကနေပြီးတော့ဒီလွန်ခဲ့တဲ့ဇူလိုင်လ4ရက်နေ့မှာသူတို့လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာရှိတယ်။ဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီရဲဘော6ဦးကြာဆုံးခဲ့တာရှိတယ်။နော်အစားအုပ်တွေဆေးရုံ16ရုံတွေပျက်စီးခဲ့တာရှိတယ်။ဟိုဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကနေပြီးတော့အခုလိုပြန်ပြီးတော့လက်တုံးပြန်တိုက်ခိုက်တာဖြစ်တယ်ဗျ။မနေ့ကဇူလိုင်လ18ရက်နေ့နက်နက်9နာရီအချိန်လောက်မှာမောင်တော်မြို့နယ်ဆောင်ပညာရွာနဲ့စံကားပင်ရင်ရွာအကြားမှာတစ်ကျင်း7နာရီခွဲလောက်မှာဒုံကလာရွာနဲ့ဝက်ချင်းရွာအကြားမှာတစ်ကျင်းရခိုင်တပ်တော် AA တပ်ဖွဲ့ဝင်နေနေစစ်ကောင်စီနဲ့နေချာဆောင်ပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ရတယ်လို့ဥက္ကဋ္ဌဒုခကအတည်ပြုပြောဆိုထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်လုံခြုံရေးနဲ့နေဆဲရေးရာဝန်ကြီးပုံမုံကြီးကျော်သူရာကိုဆက်သွင်းမေးမြန်းခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိခဲ့ပါဘူးရှင်။ပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့ကထိုင်းမြန်မာနေဆက် KNL တပ်မဟာ9 area အတွင်းကရခိုင်တပ်တော် AA တပ်စခန်းတစ်ခုကိုစစ်ကောင်စီတပ်ကကျဲတိုက်လျင်2စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့မှုကြောင့်ရခိုင်တပ်တော် AA တပ်ဖွဲ့ဝင်6ဦးကြာဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရရှိမှုတွေနဲ့ပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါတယ်။အဲဒီနောက်ပိုင်းမှာရခိုင်ပြည်နယ်ကကြောက်ဖြူမင်းပြားကြောက်တော်မြောက်ဦးစတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်က ULAA တပ်သားနဲ့ဝန်ထမ်းတွေကိုဆက်တိုက်လိုက်လံရှာဖွေဖမ်းဆီးမှုတွေရှိနေပြီး AA ဘက်ကလည်းပုံနာကျုံမြို့နယ်အုပ်ချုပ်ရေးမှုကိုဇူလိုင်လ18ရက်နေ့ကဖမ်းဆီးမှုရှိခဲ့ပါတယ်။ရခိုင်မှာအခုလိုစီရေးတင်းမာမှုတွေကြောင့်တိုက်ပွဲပြန်ပြီးဖြစ်ပွားလာပါကပြင်းပြင်းထန်ထန်ဖြစ်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စီရေးသတိအထူးရှိကြဖို့ကို AA ပြောခွင့်ရသူဦးခိုင်တုခါကပြောဆိုထားပါတယ်။ Go for you online စတင်ကြောင်းကဆရာဆရာမတွေဇက်တိုက်ဖမ်းဆီးခံနေရတာကြောင့်လုံခြုံရေးအတွက်စိုးရိမ်ထိတ်လန့်နေရတယ်လို့အကြမ်းမဖက်အာဏာဖီဆန်ရေး CDM လှုပ်ရှားမှုမှာပါဝင်ထားတဲ့ CDM ဆရာဆရာမတွေကပြောပါတယ်။ဒီကြောင်းကိုတော့တန်လွင် Time သတင်းဌာနကမတ်ခရစ်စတီနာကပြောပြပေးထားပါတယ်ရှင်။ပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့က Count for You Online စတင်ကြောင်းရဲ့အချက်အလက်တချို့ပေါက်ကြားပြီးနောက်ចောင်းတီထောင်သူဦးကောင်းတိုက်ဆိုအပါအဝင် CDM ဆရာ3ဦးကိုစစ်ကောင်စီကဖမ်းဆီးရမိခဲ့တယ်လို့ဇူလိုင်လ16ရက်နေ့မှာထုတ်ပြန်ပါတယ်။အဲဒီနောက်ပိုင်းမှာတော့ Count for You Online စတင်ကြောင်းမှာစတင်ပေးနေတဲ့ CDM ဆရာဆရာမအယောက်20ထက်မနည်းစက်တိုက်ဖမ်းဆီးခံခဲ့ရတာပါ။အခုလိုဖမ်းဆီးမှုတွေကြောင့်လုံခြုံရေးအတွက်ပုံမှုစိုးရိမ်နေရပြီးထွက်ပြေးတင်းရှောင်လို့မရတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ CDM ကျောင်းဆရာမတူကပြောပါတယ်။ဟ
အာလက်ရှိကတော့အရှိုံလည်းသွားလို့မရနောက်ကိုလည်းဆုံးလို့မရအဲ့လိုပဲဟာဘေးပတ်ဝန်းကျင်မှာအဲ့လိုသတင်းတွေကြားနေရပေါ့နော်အာကိုကိုလည်းကြောက်လေကိုကိုလည်းကိုစိုးရင်တာဘယ်သူမှမစိုးအရန်စိုးရင်တာပဲရှောင်းမယ်ဆိုလည်းဘယ်မှမရှောင်းလို့မရဘူးလေအဲ့ဒါတော့ကိုကြောက်နေရရင်လည်းနေရတာပဲမလို့ဆက်ချင်နေရတော့အမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာနကတော့စစ်ကောင်စီရဲ့အခုလုပ်ရဟာလူအခွင့်အရေးချိုးဖောက်မှုတွေကိုကျူးလွန်တာဖြစ်တယ်လို့ဆိုပါတယ်ပညာသင်ခွင့်ဆုံးရှုံးနေတဲ့ကလေးငယ်တွေစဉ်ဆက်မပြတ်ပညာသင်ယူခွင့်ရရှိရေးအတွက်ကြားကာလပညာရေးဖော်ဆောင်နေတဲ့အကြောင်းတွေကိုဖျက်ဆီးဖို့လှုံ့ဆော်နေတာလို့ဇူလိုင်လ18ရက်နေ့ကထုတ်ပြန်ပါတယ်စကိုင်းတိုင်းကနေမြို့နယ်အတွင်းက CDM ကျောင်းဆရာမတူကတော့အာနာသိန်းကာလအစကတည်းကစစ်ကောင်စီရဲ့ချိန်ချုပ်မှုတွေကိုကြုံခဲ့ရတာကြောင့်အခုလိုအခြေအနေမှာလုံခြုံရေးအတွက်ပြင်ဆင်ထားရတယ်လို့ပြောပါတယ်ကိုဘက်ကပါနော် DPDF ဒေပါကဖာတွေပါအဖာတွေခေါင်းဆောင်တွေလည်းချိန်ဆက်ပြီးတော့ဒီလိုဒီလိုမျိုးဆက်ဆက်မာတွေဖန်ဆင်းနေရမျိုးတွေရှိရဲဆိုတော့ဗောနော်နည်းနည်းတော့လုံခြုံရေးလေးပို့ပြကြတော့တင်ဆက်ပေးဖို့နောက်တကယ်လို့ထူခြားတာရှိရဲဆိုလို့ရှိရင်လည်းအကြောင်းကြားပေးဖို့ဗောနော်ဖုန်းကွန်တက်နဲ့ဖြစ်ဖြစ်အကြောင်းကြားပေးဖို့ဒါမျိုးလေးတွေဟိုကြိုးပြီး record လုပ်ထားရတာဗောနော်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ဟုတ်ကောင်းဖော်ယူကြောင်းနဲ့ပတ်သက်ပြီးစစ်တပ်ကဖန်ဆီးဖို့စူးစမ်းနေတဲ့အတွက်ထွက်ပြေးတိမ်းရှောင်လာတဲ့ CDM ကျောင်းဆရာမတွေကျောင်းသားကျောင်းသူတွေကိုလက်ခံကြိုဆိုသွားမယ်လို့ကရင်မျိုးသားစီယုံ KNU ကအတိပေးပြောဆိုထားပါတယ်။ KNU ထိန်းချုပ်နယ်မြေတပ်မဟာတဲ့မွန်ပြည်နယ်တထုံမြို့နယ်ထဲမှာရှိတဲ့ထုံးပိုလေးကျေးရွာမှာစစ်ကောင်စီတပ်ရဲ့နေအိမ်မိရှုတာကိုခံခဲ့ရတဲ့ဒေသခံစစ်ပေးဆောင်တချို့ကရွာကိုပြန်လာနေကြပြီးပြန်လည်ထူထောင်ရေးအတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။အခြေအနေအသေးစိတ်ကိုတော့ကရင်သတင်းဌာနကနန်းဝေဖြိုးစာကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ထုံးပိုလေးရွာကနေနေရပြန်တဲ့စစ်ဆောင်တွေအတွက်အကူအညီလိုအပ်တဲ့အရေးပေါ်ထပ်ပေါင်းရေးပစ္စည်းတွေကိုအလူရှင်တွေသွားလူတဲ့အခါမှာစစ်ကောင်စီတပ်ဘက်ကတားဆီးတပ်တွေရှိသလိုထောက်ခံစာမပိုင်ရင်လည်းပစ္စည်းသွားလူခွင့်မပေးဘူးလို့အလူရှင်တွေနဲ့နှိစသူတွေကဆိုပါတယ်။အဲ့ဒီထောက်ခံစာတွေကိုတထုံမျိုးအထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်ရုံးမှပစ္စည်းနဲ့တကွပြပြီးစစ်ကောင်စီတပ်ကထောက်ခံစာရေးခိုင်းတာဖြစ်ပါတယ်။ထောက်ခံစာမပါရင်ဝင်ပရွာမှာရှိတဲ့စစ်ကောင်စီချေမြန်တရင်အမကိုတစခန်းကပြစ်စီသိဒ္ဓတွေရှိတယ်လို့ပြစ်စီသွားလူတဲ့အခါမှာပါတဲ့ဒေသခံတူကအခုလိုပြောပါတယ်လူရှင်းလာလည်းလို့ပြောပြီးစစ်စီထောက်ခံတဲ့လူမျိုးလာမရပါဘူးစစ်တပ်ကသူတို့ကိုယုံစုပေါ်ကိုကိုလူမပြစ်စီပါမျိုးဆိုင်ကိုတတ်ပေါ်ရမယ်တုံမတန်းကြိုက်မှာပို့လို့ရတယ်ဒီနေ့ပဲပဲတက်တဲ့အချက်ကြောင့်နင်းကပါရလာမယ်သူမဲအဖေကိုဒါမနေ့ကပဲလာလာပြောအမကွန်ပိုက်ကိုစားတယ်အခုတော့ပြေးပြန်နေတယ်အဲ့ဒီမှာရှိတဲ့ဒေသခံတွေဟာလည်းတထုံနဲ့ကြက်ကော်မြို့တွေမှာကုတ်ပစ္စည်းနဲ့ဆန်တွေသွားဝယ်ရင်လည်းအဲ့ဒီစစ်ကောင်စီတပ်စခန်းကအကန့်အသတ်နဲ့သွားဝယ်ခိုင်းပြီးစစ်ဆေးဓာတ်တွေလည်းရှိတယ်လို့အဲ့ဒီဒေသကဒေသခံတူကလည်းပြောပါတယ်ပြောရတယ်ကြောတောင်းကစားပါလဲသိတာအလူချင်းပစ္စည်းတွေလိုက်အကောင်လုံးသိတယ်။အဲရမရဘူးပါအဲ့ဒါနားတက်ပတ်ပြီးတော့လာရတာ။အဲ့ဒါတော့လက်ထက်ကအခုရွာသားတွေတော့မှဆောင်းဝဲတာအဲ့နဲ့မပေးတယ်သုံးပြီးထက်မကြွင်။စစ်တပ်တွေအခုကဝတ်ထက်သွားလာတာတိတ်မရှိဘူးအခုက။ဘာမှသူတို့အဲ့ဒီအမကိုမှမဲသူတို့စောင့်ပြီးတော့အဲ့နဲ့မျိုးစေ့တာပေါ့။လက်ရှိထုံးပိုလေးကျေးရွာမှာလူဦးရေထဲဝဲကျော်ပြန်လာနေပြီမဲ့လေဒေသခံတွေစိုးရိမ်စိတ်နဲ့နေထိုင်နေရဆဲဖြစ်သလိုအချို့မှာနေအိမ်မရှိခံရတာကြောင့်ရွာပြန်လာနေဖို့အခက်ခဲနေတယ်လို့အဲ့ဒီဒေသခံကဆက်လက်ပြောပါတယ်တချို့ကျတော့ပြန်လာတယ်တချို့ကျတော့မပြန်လာသေးဘူးချို့ကမပြန်လာသေးဘူးဆိုတာတချို့ကနေမြေရဲ့အနေထားတချို့ကဒီနိုင်ငံရေးရဲ့အနေထားမတည်မြဲဖြစ်တဲ့ချိန်မှာကြောင်လာပြီးတော့မပြန်လာသေးဘူးပေါ့တချို့ကအဲ့ဒီဘာလဲပြန်လာဝိုင်းပြန်လာကြည့်ပါသေးတယ်ထုံးပိုလေးရွာမှာပြည်ခတ်တဲ့ဂျွန်လ25ရက်နေ့ကစစ်ကောင်စီတအင်အား100ကျော်စစ်ကြောင်းထိုးဝင်လာပြီးထုံးပိုလေးကျေးရွာကဖုန်ကြီးကျောင်းနဲ့စာတင်ကျောင်းအပါအဝင်လူနေအိမ်66လုံးမင်းရှုဖျက်ဆီးလိုက်ပြီးတန်ဃာတော်တပါးအပါအဝင်ဒေသခံ3ဦးကိုလည်းနေအိမ်နဲ့အတူစစ်ကောင်စီတကမင်းရှုတပ်ဖြတ်သွားတာရှိပါတယ်စစ်ကောင်စီတရဲ့အကြံဖဲလို့ရကြောင်းထွက်ပြေးတိတ်ဆောင်နေရတဲ့စစ်ဆောင်အများအပြားဟာမိုးရသည်မှာစိုးရွားနေတဲ့နေရာထိုင်ခင်းနဲ့နေရတာကြောင့်ကလေးငယ်နဲ့တက်ကြီးရဲ့အိုအများအပြားဖျားနာနေကြပြီးကျမရေးဝန်ဆောင်မှုမရှိကြဘူးလို့လည်းကရင်လူအခွင့်ရေးအဖွဲ့ KHRG ကထုတ်ပြန်ထားတာရှိပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။
ျမတို့မြစီမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မြင့်မြတ်ချက်တွေနဲ့ပတ်သက်လို့သောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းပွင့်ပြောကြားလိုတဲ့အကြောင်းအရာတွေကိုမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပြီးတော့ပေးပို့နိုင်ပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုလျက်ရှိပါတယ်ရှင်။မြစီမရေဒီယိုရဲ့ဒီနေ့ညသတင်းတွေကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းလဲဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါချမ်းသာချမ်းသာကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာအပ်ပါတယ်။မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်။ငါတော်တာဆင်ခဲ့တဲ့သူတွေအားလုံးလဲချမ်းသာချမ်းသာကြပါသေးရှင်။မင်္ဂလာမနက်ခင်းပါရှင်။ဇွန်လ20ရက်ဗုဒ္ဓဖူးနေ့မနက်တိုင်းသားရေဒီယိုမြန်မာဘာသာအစီအစဉ်ရဲ့သတင်းတွေကိုစတင်လို့အသံလွှင့်နေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းသားရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သအပ်ပါတယ်။ကျမတို့မေယူပါ။ဒီနေ့မနက်သတင်းတွေကိုတော့ကိုနောင်နောင်နဲ့အတူကျမတို့ကနေတင်ဆက်ပေးသွားမှာပါရှင်။